ตายแล้วจะอีพอกเปียเนี่ยแต่จะขึ้นนี่พี่สุอติตีพี่တော့โยคีตีไอ้นี่พอกเปียเนี่ยเท่ก็ทินชาเนี่ยอายุตัวโหใส่ขึ้นมาซุ้ยมาเลยตะดิถาพี่တော့ญาวเด้สุญาวตาทินชาญาวตาโหตะดิกัดพี่တော့ตีไปละญาวเด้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 ตีนาเด้สุญนาตาโหตะดิกัดพี่တော့นาเด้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 โหตีตะคู่ตะคู่တော့อายุโหซุ้ยๆเมี้ยๆตีมา တော့အာယုံပြောက်ပြီးတော့မှတ်လို့မရဘူးလားရပါတယ်ညောတာမှတ်တယ်တယ်ညောတာပြောက်တော့လို့ရှိရင်နာတာမှတ်ပေါ့နာတာပြောက်တော့လို့ရှိရင်ကြိုက်တာမှတ်ပေါ့ကြိုက်တာပြောက်တော့ပြီဆိုဘူးတာမှတ်ပေါ့ဘာမှမှတ်เสียမရှိဘူးဆိုရင်ပြန်ပြီးတော့ပင်တိုင်အာယုံဆိုတဲ့မုံလကမ္မထန်းဆိုတဲ့ဝင်လေသည့်ထွက်လေသည့်ပြတ်မှတ်ဒါသဘာဝကြမှတ်เสียမရှိမှဝင်လေထွက်လေကိုမှတ်ရမှာပါ မဇ္ဇယရှိခန္ဓာမှာဖြစ်ပေါ်နေတဲ့ယုတ်တရားတွေခန္ဓာမှာဖြစ်ပေါ်နေတဲ့နံတရားတွေကိုဖြစ်ပေါ်တဲ့အတိုက်သာရှုမှတ်ရပါမှန်ရလားမှန်ပါဘုရားဖြစ်ပေါ်တဲ့အတိုက်ရှုမှတ်နေတာဟာတရားလောဝိပဿနာရှုမှတ်နေတာလားဝိပဿနာရှုမှတ်နေတာအရှိကိုအရှိအတိုက်ရှုမှတ်နေတာဝိပဿနာပဲမရှိတာကိုမရှုရဘူးပညာတရားတွေမရှုမှတ်ရဘူးဝိပဿနာဆိုတာသာသနာပညာလက်ရှိပုံသူ 1/2ကနာတယ်ငါဘဝနာတယ်ငါလက်ကနာတယ်ငါခန္ဓာနာတယ်လို့ဒီလိုမရှိမှရဘူးသဘာဝအရှိတရားကိုသဘာဝအတိတ်သိပြီးတော့မှတ်နေတာဝိပဿနာပဲဒါကြောင့်ဝိပဿနာဟာအတိကသိထားဖို့ကနှစ်ခုပဲရှိတယ်အရှုခံတရားရဲ့ရှုမှတ်တဲ့စိတ်ပဲနှစ်ခုအရှုခံတရားတစ်ခုရှုမှတ်တဲ့စိတ်တစ်ခုဝိပဿနာကိုအကျဉ်းချုပ်လိုက်မယ်ကောက်ချက်ချလိုက်မယ် ကောက်ချက်ချကြည့်လိုက်မှာဆိုဒီနှစ်ခုပဲတွေ့ရတယ်အရှုခံတရားတစ်ခုနဲ့ရှုမှတ်တဲ့စိတ်ဘာနဲ့ပါအရှုခံတရားနဲ့ရှုမှတ်တဲ့စိတ်အရှုခံတရားတစ်ခုရဲ့ရှုမှတ်တဲ့စိတ်ဝိပဿနာဟာဘယ်လောက်ပဲကြည်ကြည်ပြပြဟောဟောပြောပြောအာထုတ်ထုတ်တကယ်ရှုမှတ်ရမှာကတော့ယောဂီသိထားရမှာကအရှုခံတရားတစ်ခုရှုမှတ်တဲ့စိတ်တရားတစ်ခုဘယ်နှစ်ခုနှစ်ခုပါဟုတ်ပြီ အရှုခံတရားကတရားလာခန္ဓာ၅ပါးလားခန္ဓာ၅ပါးအရှုခံတရားကတရားလာနာယုတ်တရား၅ပါးလားနာယုတ်တရား၅ပါးအဲ့ဒီခန္ဓာ၅ပါးကိုအကျဉ်းချုပ်လိုက်တော့နာယုတ်တရား၅ပါးပဲမဟုတ်လားမှန်ပါဘူးနာယုတ်တရား၅ပါးမှာခန္ဓာကိုယ်တွေကညောင်းတင်နာတယ်ကြိုက်တယ်ပူတယ်အေးတယ်ထုံတယ်ဆိုတာတရားလာဥပါဒနာခန္ဓာတွေလားဥပါဒနာခန္ဓာအဲ့ဒီညောင်းနာကြိုက်ခဲပူအေးထုံရင်ထင်ရှားတဲ့အာယုံတစ်ခုကိုသတိတ
如何吧？哪里面啊？哪里面？你让我一般来修嘛，但我阿姐修来没高兴，下来没输赢。阿修看，大家的哎呦，修卖的生意卖生，阿修管家吧嘞？哎呦，修卖的生意啊？卖生，卖生，该哎呦被卖死的嘞。看到阿爸的嘛没修啦？是吧？阿修看大家的啊，哎呦大家呗。修卖的谁个把谁卖谁？修卖的谁个把谁卖谁？啊，修管的啊，把的阿勇，阿勇路说的下了，看到了，看到了。有的啊，我在那的啊，分呀分开了，五年说的，看到的啊就阿勇的啊对呗。你阿勇的啊看到的嘛，皮薄的皮薄的，这里改变了，阿面的卖谁给你呢？卖本地的股，尾巴的呢，修卖的路跑的叫我表演，你跟那的那谁都把了，各也多加把手。ญาสวาพยาญาสวาพยาพยาทิพย์ดอดูอีพยาทิพย์ดอดูอีขันธ์5บาขันธ์5บานายุนปะโกนายุนปะโกพยาอัตถุเสพยาอัตถุเสขณะนะအချိန်ခဏနဲ့အချိန်ခဏနဲ့ရဏ3ပါတို့ဤရဏ3ပါတို့ဤယေရှုကိုယေရှုကိုအာယုံပြည့်ဝအာယုံပြည့်ဝဆောင်ရှိတော့ဆောင်ရဘုဒ္ဓဘာဂုံဤဘုဒ္ဓဘာဂုံဤရှင်ဘုရားအရှင်ဘုရားရပြီခန္ဓာကိုပရိက္ခအနေတတ်ကြောက်အနေတတ်ကြောက်ထိုင်တင်မင်းကိုထိုင်လို့လည်းထိုင်နိုင်တယ်ပြော
ုံညုံလေးတပတ်ကိုအစစ်တူတူထိုင်နေကလေးထိုင်နေနေပေါ့ကိုကျဲတယ်လို့ထိုင်နေပါလေဘယ်ဘက်လဲပေါ်မှာညာဘက်လဲထပ်ပြီးတော့ဒါလေးထပ်ပြီးတော့ဒီမင်းညာဆေးလောက်ပါလေနဲ့အစနေလို့ပြေတော့မြက်လောက်ကသားလေးရှားမြက်လုံးကိုစုံမပစ်ပါနဲ့အသားလေးဖုံးလိုက်ပါမြက်လောက်မြက်လောက်ကသားလေးဖုံးပြီးတော့ရေခါကိုဖြောင်းပတ်စောတာအာနာပါနာကိုရှုမှတ်ခြင်းနဲ့ယောဂီတွေဝင်လေသဘောထွက်လေသဘောသိအောင်ထွက်လေဝင်လေဆိုတဲ့အမြင်ပြည့်ညက်စကလုံးတွေကိုမရှုပဲနဲ့သဘောတရားကိုသိအောင်ရှုဝင်လေဝါယောနေတဲ့ပြီထွက်လေဝါယောသဘောပြီဝင်လေနာတိပြမှာထိတယ်သိလိုက်ထွက်လေနာတိပြမှာထိတယ်သိလိုက်ထိသီးဆိုလေရတယ်ကြည့်ပြီးတို့ချူမိုက်လေရတယ်ဝင်လေဝါရောတဲ့သဘောပဲထွက်လေဝါရောတဲ့သဘောပဲအဲ့ဒီတွန်းကန်တဲ့သဘောကိုတွန်းကန်တဲ့သဘောတွန်းနေတွန်းနေတွန်းနေကန်နေကန်နေတွန်းကန်တဲ့သဘောချူမိုက်လေရဒါမှမဟုတ်အလွေတကူနဲ့ချူမိုက်မယ်ဆိုရင်ပြင်းရတဲ့ရောပြီးတော့ချူမိုက်မယ်ဆိုရင်ဝင်လေသည်ထွက်လေသည်အခက်ကြမ်းကြမ်းနဲ့ဒီလိုချူမိုက်တယ်ဝင်လေထွက်လေကိုသိလို့ချူမိုက်လို့ရပါတယ်ယောဂီသည်တရားရှုမှတ်တဲ့အခါမှာစောစောပိုင်းမှာဘုန်းကြီးပြောခဲ့သလိုပဲအရှုခံတရားနဲ့ရှုမှတ်တဲ့စိတ်ဒီနှစ်ခုကိုနားလည်ပြီးသားရပါတယ်အရှုခံတရားကဘယ်သူလဲဟောဒီခန္ဓာရှုမှတ်တာကဘယ်သူလဲသတိနဲ့စိတ်ခန္ဓာမှာဘလိုတရားမျိုးပဲပေါ်လာလားဖြစ်ပေါ်လာလားထင်ရှားလာလားထင်ရှားတဲ့တရားကိုသတိကပ်ပြီးတော့နာတာတင်ရရှားတယ်ဆိုနာတဲ့နေရာမှာတတိကပ်ပြီးတော့သီးတယ်နာတယ်သီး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 တယ်နာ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 တယ်ပတ်လိုက်ကြိုက်တဲ့တရားတင်ရလို့ရင်ကြိုက်တယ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 ်ပတ်လိုက်ပူနေလို့ရင်တင်ရလာပူနေနှွေးတယ်ပူနေနှွေးတယ်ပတ်လိုက်ခန္ဓာမှာဖြစ်ပေါ်လာတဲ့ရုပ်အစဉ်ကိုဖြစ်တဲ့အတိုက်ပတ်ခန္ဓာမှာဖြစ်ပေါ်လာတဲ့ရုပ်အစဉ်ကိုရုပ်သဘောတက်တရားတဲ့ဖြစ်တဲ့အတိုင်းပဲရှုမှတ်ပါကိုယ်စိတ်ကအဖို့မသိပါနဲ့ကိုယ်စိတ်ကဉာဏ်စီပြီးတော့မသိပါနဲ့မိမိစိတ်ကစဉ်းစားပြီးတော့မသိပါနဲ့သူသဘောတည်းဖြစ်နေတဲ့အတိုင်းသာသိပေးပါစဉ်းစားမနေရဘူးတွေးပြီးတော့မရှုမှတ်ပဲနေရကြံစီပြီးတော့မနေရဘူးငေးပြီးတော့မရှုမှတ်ပဲမနေရဘူးရှုမှတ်စရာအယုံမဖြစ်ပေါ်သေးလို့ရှိရင်ဝင်လေရဲ့သဘောတွန့်ကန်တဲ့သဘောတွန့်တဲ့သဘောရွေးလျရတဲ့သဘောဝါရော့တဲ့အဲ့ဒီသဘောကိုသိအောင်ထွက်နေဝင်လေသိပဲနေသည်ဝင်နေသည်ဒီလိုသိလို့ရပါလေသဘောတရားလေးသိနေတာလည်းရပါလေဖောက်ပိန်ကြတဲ့ပုဂ္ဂိုလ်ကဖောက်တဲ့ပိန်နေပေါ့ဖောက်ပိန်ကိုအဓိကပြီးတော့ရှုမှတ်လို့ရပါလေမိမိကြိုက်နေသက်တဲ့ဘုံနာကပ္ပံတကူနဲ့ယူပြီးတော့ရှုမှတ်ပါရှုမှတ်ဖို့ဒီလမှန်တာဒီအဓိကပါဒီလမှန်မှန်ကန်ကန်နဲ့ရှုမှတ်တတ်ရင်တရားတက်လာတာပါ
မင်းနဲ့စေစစ်တော့ပါပြီတရားသားလေးပြောလိုက်တော့ဟိဣဒာမေပုညံဣဒာမေပုညံအာသောကယအာသောကယမဟာဟောတုမဟာဟောတုဣဒာမေပုညံဣဒာမေပုညံနိဗ္ဗာနသနိဗ္ဗာနသပစ္စယောပစ္စယောဟောတုဟောတုဣဒာဣဒာပုညဘာကံပုညဘာကံသဗ္ဗသတ္တနာသဗ္ဗသတ္တနာနေပြပေးရင်ပေးရပြမှာတယ်ဆုံးမြတ်မြတ်ခွန်နိုင်ရေဘယ်လိုပြော3နာရီည2နာရီပေးတာတိပေးတာပေါ့နော်ဒီမှာကြောင်ညာနားပါကလေးတွေကရှိတယ်ဘုံအောင်မှာဟုတ်ပါဘူးသားတွေခဏ